အားလုံးမင်္ဂလာပါကျွန်တော်စောခနေဒီပါဂန်ဒဝင်ဖားခင်များလို့အမိပေးထားတဲ့ကရင်အာဇာနည်ပေါ်ကိုရဲပုံလူတွေကိုရေးဆွဲခဲ့တဲ့ဖြစ်စရာပါဒီပုံမှာဆိုရင်ကရင်အာဇာနည်ခေါင်းဆောင်စောပါဦးကြီးပုံလူဖြစ်ပါတယ်ဒီပုံကိုကျွန်တော်အခရမင်းနဲ့ဒီ၄ပြည်၃ပြည်စိုက်မှာကျွန်တော်ရေးဆွဲခဲ့ပါတယ် ဒီပကားမှာဆိုရင်ဒီကသူ့ရဲ့မူလေးချက်လည်းပါပါတယ်စောပေါ့ဦးကြီးရဲ့ပုံလူကိုနှစ်တိုင်းနှစ်တိုင်းမှာကျင်းပတဲ့ကရင်အာဇာနည်နေ့အထိမ်းအမှတ်ဂုဏ်ပြုပွဲတွေမှာကျွန်တော်ပကြီးပြပွဲတွေကျွန်တော်ပြသခဲ့ပါတယ်အခုဆိုရင်စောပေါ့ဦးကြီးရဲ့ပုံလူဒီပကားကို MGSF Global Sport Foundation ကနေဦးစီးဦးဆောင်ပြီးဒီပကြီးကားတွေကိုရောင်းချသွားမှာဖြစ်ပါတယ်။ရာမဲ့ဒီလူငွေတွေဟာပြည်ပြည်နယ်ကစစ်ပြေးရှောင်တွေရဲ့ရွာသူရွာသားတွေရဲ့လိုအပ်ချက်တွေကိုသုံးဆွဲဖို့အတွက် လူမျိုးပို့သွားမှာဖြစ်ပါတယ်ပြီးခဲ့တဲ့2018ခုနှစ်ကဝါရှင်တန်စတိတ်စပိုကန်မြို့မှာကျင်းပခဲ့တဲ့ကရင်အာဇာနည်နေ့ဂုဏ်ပြုပွဲနေ့မှာကျွန်တော်ပကြီးပြပွဲပြသခဲ့ပါတယ်အဲ့ဒီတုန်းကကျွန်တော်အဲ့ဒီပြပွဲကိုလာကြတဲ့ဒီအမေရိကန်မှာ ကြည့်ပြင်းခဲ့ကြတဲ့ကလေးတွေကရင်ကလေးတွေပေါ့နော်ဆိုပါဦးကြီးကိုသူတို့မသိကြတော့ပါဘူးအဲ့နဲ့သူတို့မေးကြတယ်ဘယ်သူပုံနေလဲလို့ဒါနဲ့ကျွန်တော်လည်းသူတို့ကိုရှင်းပြဖို့တက်ခွင့်လည်းရခဲ့ပါတယ်ပြီးတော့ဆိုပါဦးကြီးကိုမသိတော့ဆိုပါဦးကြီးရဲ့မူလချက်ကိုလည်းသူတို့တွေမသိတော့ပါဘူးအဲ့လိုပကြီးပြပွဲတွေကျင်းပခဲ့ခြင်းအဖြစ် မျိုးဆက်တဲ့ကလေးတွေလည်းပဲတမိုင်းအစင်လာတွေကိုတမိုင်းတွေကိုလေ့လာခွင့်ရခဲ့တယ်ကိုလူမျိုးတွေရဲ့ဒလိထုံးတမ်းအရင်ကျင်းမှုတွေကိုလည်းပြန်လေ့လာခွင့်ရခဲ့တဲ့အတွက်ကြောင့်မို့လို့ကျွန်တော်စူးစမ်းရကြနပ်ပါတယ်ကရင်တော်လန်ရေးလဲအမြင့်ဆုံးအောင်မြင်ပါစေဗမာပြည်ကြီးလဲအမြင့်ဆုံးအေးချမ်းပါစေလို့ကျွန်တော်ဆုတောင်းလိုက်ပါတယ်